ငေးငေးတာပဲအခုမှပေါက်ဆလေးပါဆိုအခုဒီခေကြီးကလွတ်ထားပြီလို့မရတော့ဘူးကိုမျက်စိအောင်ပါပဲထားပါဆောက်ရှောက်ပါဆွေမျိုးအရင်ချာဆိုဘယ်သူမှယုံရမှာကိုကကျူကိုဒူးတော့မယုံရအောင်เนาะအဲ့တော့ဟိုဖြစ်နိုင်လို့ရှင်မိုးပြေတာဆိုလို့ရှင်အကြောကြောပါအဲ့ကလေးကိုလွယ်ပြီးအောင်လှုပ်လှုပ်ပါအဲ့ဆိုတတ်နိုင်တယ်များပါเนาะမလွယ်တာလို့ထားရဲဆိုလဲမျက်စိရှိမှာပဲထားပါအဲ့ဒီကလေးတွေပေါ့နော်သူတို့နည်းနည်းကြီးွားလို့အရွယ်ရောက်သွားဆိုကိစ္စမရှိတော့သူတို့တော့တနေ့နေ့ပဲအများကြီးပဲဆောက်ရှောက်ရပါဘူးဟုတ်တယ်မလား10နှစ်ပေါ့အလုံးစုံအဲအဲ့ဒီချိန်လေးကိုကိုခေါ်လာတဲ့ကိုလူဝါတွေကိုဆွဲထုတ်လာတဲ့ကိုကလေးတွေကိုတော့ကိုတာဝန်ကျေပေးချပါလို့ဟိုအမတာဝန်မကျေလို့ပြောတာမဟုတ်ဘူးနော်အမဟိုတတ်နိုင်တယ်များဒီခစ်ကြီးမှာကိုကဒီခစ်ကြီးမှာလူလာဖြစ်လာတာဟုတ်အဲဒီခစ်ခါလာမှာဒီလိုဆုတ်ခစ်ကြီးမှာမတော်လူလာဖြစ်လာတဲ့ခါကျတော့ဒီအဲ့ဒါနဲ့အညီကိုရောကိုမိသားစုရောကာကွယ်နိုင်ရမယ်အဲ့ဟာမှကိုတွေကလူပီးသားမှလေလူစိတ်မရှိတဲ့လူတွေအတွက်ကို့မိသားစုကဘယ်တော့မှတစားခံမဖြစ်စေရအောင်အဲ့တော့ရအောင်ကာကွယ်ပါလို့နော်အဓိကထိန်းတာကိုကျန်းစာတရားနဲ့ထိန်းပါလို့ဟိုအဲ့အတွက်လည်းတောင်းပန်ပါမပြရသူတို့တွေကလည်းဒါကိုတွေကဟိုဘသူပါရဲ့လို့မပြတော့မခွဲခြားဘူးအဲ့ဒါလည်းမပြပြိသက်ပဲသူတို့ကလည်းဟောမထောင်းနေရောသူကသူအကြောင်းမျိုးကြောင့်ဒါပေမဲ့အဲ့တော့မူပြပြိတက်ကူမူပြရမြေတားရက်ခံနေတာတခုပဲအဲ့လိုဖြစ်လာတဲ့စိတ်ဆန္ဒပေါ်မှာကိုထိနိုင်အောင်ကိုချင်းစာစိတ်လေးနဲ့မွေးပါဖြတ်တန်းပါလို့အဲ့ဒါဆိုအမှမကျူးလွန်မိတော့ဘူးလို့နော်ဟိုကိုဘွားမှာလူဖြစ်လာပြီးဘာလို့မှအုံနောက်တိညာရှိရဲ့လေအုံနောက်တိညာရှိဘာလို့ခွေးဟိုလေကရော့ပါရဲ့ဟိုတိတ်ဆန်တို့အုံနောက်မရှိရဲ့အလို့ဘာလို့လုံးမှာလဲကိုကလူပီတရင်လူဆိုရင်အဲ့စိတ်ကိုမွေးနိုင်ရမယ်ပြီးတော့အဲ့လိုတည်တံပေးရပါ냐ဆိုတော့ကိုချင်းစာတရားနဲ့အမပြောဆိုရင်အမမပြောရဘူးဒါပေမဲ့သူတို့ကကြတော့ဟိုတိရစ္ဆာန်နေထောင်ဆိုးတယ်လေအဲ့တော့ထိုက်တဲ့နဲ့အပြည့်ဘူးနော်အမပြောလို့လေသူတို့မှာဟိုအမရှိမှလည်းအဲ့ပြောခဲ့တယ်လုံးဝဟိုလူငယ်ချမ်းသာခွင့်မရှိတဲ့အဲ့တခါရဲပဲပြီးလိုက်ပါလို့အမှမဆိုဘယ်ဟိုဘယ်လူကြီးကြောင့်ဘယ်ဟာကြောင့်လူငယ်ချမ်းသာခွင့်နဲ့ပါပါလာတယ်အမှမှလောက်တားလောက်သူတို့ကဒီအဖြစ်ကျူးလွန်ရင်ဒီလူမျိုးဖြစ်တတ်တယ်ဆိုတာကိုသိစေချင်တယ်အဲ့ဒါမှသူတို့ကလည်းဒီအဖြစ်ကိုဟိုမကျူးလွန်မိမှာပေါ့နော်ကျူးလွန်လာလို့ရှိရင်လည်းတကယ်လို့အဲ့လိုစိတ်မျိုးဖြစ်လာရင်လည်းမိုးပြချက်ချက်ပြိတ္တာကိုမိုးပြတောင်းမှန်ပါတယ်ထိမ့်မှရအောင်ထိမ့်ကြပါလို့မိုးပြတောင်းမှန်ပါတယ်တော့ဟုတ်ကဲ့အော်မိဘအတယောက်နေနေဆိုတော့မပြေသူတို့တွေရဲ့မိသားစုနဲ့ထပ်တူခံစားရတယ်ကိုသားသမီးလို့ကိုရင်နေရလို့ကိုခံစားရတယ်အဲ့တော့မဖြစ်စေချင်ပါဘူးအဲ့တော့ဝတ်ကျူးတွေပိုင်ခြေပါစီဒီဘဝဒီများနဲ့ခြေချပါစီအဲ့တော့ဟိုမိဘတွေနေနေကြရင်လည်းဟိုသားသမီးကိုဘာလို့မဆိုအကောင်းဆုံးဖြစ်စေချင်ကြတာပေါ့နော်ဒီလိုဒုက္ခမျိုးတွေပဲမိဘကကိုသားသမီးကိုတွေ့ချင်ပါလေနော်လာမဲ့သူတို့မှာပါလာတဲ့ခါကျရင်အော်မလွဲတာလို့ရင်ဆိုင်ရပြီဆိုရှင်လေတတ်နိုင်သမျှအမတော်ဟိုကိုလူဘဝကိုကိုဆွဲထုတ်လာပြီးပြီကိုကြောင့်သူတို့ရောက်လာလေအဲ့တော့ကို့မှာလည်းတာဝန်ရှိတယ်ကျေးဇူးတင်ပါတယ်လို့ပရိသတ်ကြီးလည်းဟိုစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေအဲ့ကပ်ဝတ်ရံပီးတွေဒုက္ခတွေကနေလွတ်ခဲပါစေလို့မို့ဖြင့်လှိုက်လိုက်လေလေဟိုဆုတောင်းပေးပါရယ်เนาะမေတ္တာပို့ပါရယ်